ဒီနေ့တင်ပြပေးမယ့်သင်ခန်းစာမှာအသုံးလိုတဲ့ပုံလေးတွေကိုဆုံးဖြတ်ကြရအောင်ဒီပုံလေးရဲ့ဒီပုံလေးရဲ့ဒီနှစ်ပုံကိုဦးဇင်း Facebook ကောင်ခုဗီဒီယိုတင်တဲ့ post က comment မှာလည်းမှတ်ပေးထားပါတယ်ဆုံးဖြတ်ယူပြီးတော့ရှင် Photoshop software ဖွင့်ပါမယ် menu က file ထဲဝင်မယ် open ထဲကိုထည့်ဝင်မယ်ခုနဆုံးဖြတ်ယူထားတဲ့ပုံလေးနှစ်ပုံပေါ့နော်ဒါလေးကိုလွတ်တဲ့နေရာနဲ့ဦးဇင်းဆွဲလိုက်ပြီး select မှတ်လိုက်ပါမယ် select ဖြစ်သွားတဲ့အချိန်မှာ open ကိုနှိပ်ပါမယ်ပုံလေးလေးပွင့်လာပါပြီဒီမှာတပုံပေါ့နော်ဒီပုံလေးမှာဆိုလို့ရှိရင်ဒီမှာပတင်းပေါက်ကလေးနှစ်ပေါက်ရောက်နေပါတယ်ဒီပတင်းပေါက်ကလေးနှစ်ပေါက်ကိုကျွန်တော်ဖျောက်ချင်တယ်ရိုးဖျောက်လို့မရပါဘူးသူ vanishing point သွားဖျောက်အောင်ပါအဲ့ဒီ vanishing point ကိုဝင်ဖို့အတွက် menu bar filter ထဲဝင်ပါမယ် vanishing point ကိုထပ်ပြီးဝင်ပါမယ်ခုလို vanishing point တွေရောက်လို့ရှိရင်ဒီမှာအမှတ်ကလေးတွေမှန်ပေါ့နော်ဒီဘက်မှာအပေါင်းလမ်းခါလေးကိုယူပြီးသားဖြစ်နေပါစေဒီမြင်းလေးနဲ့ဦးဇင်းတို့တစ်ဖြောင်နဲ့မှတ်လိုက်ပါမယ်ခုလိုမျိုးအပြောင်လေးဖြစ်နေတာအသုံးပြုလို့ရပါတယ်အပြောင်မဖြစ်သေးလို့ရှိရင်ဒေါင်လေးတွေကိုဆွဲပြီးအပြောင်ဖြစ်အောင်ဒါကိုပြောင်းပေးရပါမယ်ဒီပေါ်လေးတွေမှာတော့ဒီလိုမြားလေးနဲ့ဒီလိုဆွဲပြီးဗီဒီယိုချက်လို့လည်းရပါသေးတယ်နော်ခုလောလောဆယ်ဒီပတင်းပေါက်ကလေးဦးဇင်းတို့ဖျောက်ချင်တာပေါ့နော်ဖျောက်ချင်လို့လည်းဒီဘက်ကဦးဇင်းတို့ clone stand တို့သွားယူထားပါမယ်ဒီပတင်းပေါက်ကလေးနဲ့နီးစပ်တဲ့နေရာပေါ့နော်ဒီအပေါ်ကအသားဆိုကောင်းပါလေကောင်းတဲ့အသားကိုယူပြီးတော့ဒီမှာအုပ်လိုက်လို့ရှိရင်ဒီပတင်းပေါက်ကလေးပျောက်သွားမှာပေါ့နော်အဲ့တော့ကောင်းတဲ့အသားကိုယူဖို့အတွက် keyboard ကနေပြီးတော့ ALT Alt ဆိုတဲ့ key ကိုလက်ကဖိထားမှာနော်ဖိလို့ရှင်ဒီကောင်းတဲ့အသားမှာတစ်ချက်ကလေးလိုက်ပါဒါဆိုရင်ဒီမှာအသားလေးပါလာပြီနော်ပါလာမှာအရေးကလေးမြင်နေရပါတယ်အောက်ကဒီမှာအောက်မှာရှိပြီးသားမြင်တဲ့တပြေးတည်းဖြစ်အောင်လုပ်လိုက်ပို့စလို့ဆွဲလိုက်ပါမယ်ဒါဆိုအပေါက်ကလေးတစ်ပေါက်ကပျောက်လို့နေဖြစ်ရနော်အောက်ကလည်းအဲ့ဒီအလားတူပဲစလို့ဒီလိုဆွဲလိုက်ပါမယ်ဒါဆိုရင်ပျောက်သွားပါပြီဒီပေါက်ကလေးတစ်ပေါက်ဒီဘက်ကအပေါက်ကလေးတစ်ပေါက်ကိုထပ်ပြီးဖြောက်မှာပေါ့နော်ဖြောက်တော့သူ့ကဒီအပေါ်ကနေပြီးတော့ကောင်းတဲ့အသားကိုယူမယ်ယူဖို့တော့ keyboard ကနေ Alt ကိုလည်းနဲ့ဖိတယ်နော်ဖိတယ်ပြီးတော့ကောင်းတဲ့အသားကိုတစ်ချက်လိုက်ပါမယ်ဒါကောင်းတဲ့အသားရလဲနော်အဲ့ဒီမှာဒီမှာမြင်းလေးနဲ့အောက်ကမြင်းရှိပြီးသားမြင်းလေးနဲ့ဒါကွက်တီကြအောင်ဆွဲလိုက်ပြီးတော့ဒီလိုမျိုးလေးဆွဲလိုက်လို့ရှိရင်အောက်ကအပေါက်လေးနောက်တစ်ပေါက်လည်းပျောက်သွားပါပြီဒါကြိုက်ပြီဆိုတော့ okay နေလိုက်ပါဒါဆိုရင်ဦးဇင်းတို့ပတင်းပေါက်ကလေးတွေမရှိတော့ပါဘူးဒီဘက်ကပုံလေးကိုကြည့်ပါဦးဒီခါ vanishing point နဲ့ဝင်ပြီးတော့ဒီ answer တုံးလေးတွေကိုပြင်ပါမယ်ပြင်ဖို့အတွက်အပေါ်က filter vanishing point ဒီ answer တုံးရဲ့ဒီမျက်နှာပြင်လေးတစ်ဖက်မှာဦးဇင်းတို့အမှတ်ကလေးလိုက်မှတ်လိုက်ပါမယ်ဒီမှာကျွန်တော်ဒီလိုမျိုးလေးဆိုဒီမှာအဝါရောင်လေးဖြစ်နော်တခါလေဆိုဒီမှာအနီရောင်လေးဖြစ်နေအဲ့ဒီအဝါရောင်လို့အနီရောင်လို့ဖြစ်လို့ချင်းဒီအတွင်းထဲကမြင်းတွေကမပြိုင်လို့ဖြစ်တာပါအဲ့ဒီလိုမျိုးဖြစ်လို့ချင်းဥစ္စာဒီအမှတ်ကလေးတွေဒီလိုရွှေ့လဲပြီးတော့ကိုလိုချင်တဲ့နေရာရွှေ့ပြန်ပါနော်သူအပြောင်ပြန်ပြပါမယ်ဒီမှာခုဆိုအပြောင်ပြမှာသူအလုပ်လုပ်လို့ရမှာပါဒါဆိုမြင်းတွေပြိုင်သွားပြီဒီဘက်ကနေဥစ္စာဒီဘက်ကိုတစ်ခါထပ်ဆွဲမယ်ပေါ့ချိုးမှာပေါ့နော်ချိုးဖို့ဒီဘက်ကအပေါင်းလန်းလာလေးကိုနှိပ်ပါမယ်အပေါင်းလာတဲ့နှိပ်ပြီးချင်းဆိုဒီအတုံးလေးပေါ့ handle လေးပေါ်မှာတွင်းနေပြီးဒီလိုမျိုးလေးဆွဲလိုက်ပေါ့ဒီမှာရပါပြီဒီဘက်လေးကိုနည်းနည်းလေးထပ်ဆွဲပေးလိုက်မယ်အောက်ကဒီဘက်က answer တုံးလေးတစ်ခါကိုက်သွားပြီပေါ့နော်ဒီအပေါ်ထက်ချိုးမယ်အပေါ်ချိုးပြီး keyboard ကနေ control key ကိုလက်နဲ့ဖိတာနော်ဖိလို့ဒီ handle လေးပေါ်မှာကလေးဆွဲတယ်နော်ဒီလိုမျိုးဆွဲလိုက်မယ်ဒါဆိုအပေါ်တစ်ဆင့်ချိုးပြီးသွားပါပြီဒီမှာပိုးနေတဲ့အမှတ်ကလေးကိုကျွန်တော်ဒီလိုလေးမျိုးလေးဆွဲပြီးတော့ကျင်းလိုက်ပါမယ် answer တုံးလေးနဲ့ကွက်တိကြအောင်နော်ဒီဘက်ကိုတစ်ခါချိုးယူမယ်ချိုးတော့ keyboard ကနေ control key ကိုလက်နဲ့ဖိတာမယ်နော်ဖိတယ်ဆိုတော့ဒီဘက်ကနေတစ်ခါချိုးလိုက်ပါမယ်ဒီအောက်ကလေးကိုတစ်ခါထပ်ချိုးမယ်ချိုးပြီးတော့ keyboard ကနေ control လက်နဲ့ဖိမယ်ဖိတယ်ဒီအောက်ကလေးကိုတစ်ခါဆွဲလိုက်မယ်နော်ရပြီဒီဘက်တမျက်နှာရပြီပေါ့နော်ပြမကြည့်ပါဦးဒီဘောဥစဉ်တစ်ခါအုံးမယ်အုပ်ပေါ်ဒီဘက်လေးဥစဉ်ကိုချိုးမယ်ချိုးတော့ keyboard နဲ့ control လက်နဲ့ဖိမယ်ဖိတော့ဒီ handle လေးပေါ်တစ်ခါဆွဲလိုက်မယ်နော်ဒါဆိုကွက်တိကြတယ်ဒီဘက်မှာလည်း handle လေးပေါ်ဥစဉ်ကို keyboard နဲ့ control ဖိမယ်ဖိလိုက်ပေါ်ဒီ handle လေးပေါ်တစ်ခါဒီ handle လေးပေါ်ဒီအတုံးလေးပေါ်မှာတစ်ခါတင်ထားပါနော်တင်ထားပြီး keyboard နဲ့ control ဖိမယ်ဖိပြီးဒီလိုမျိုးဆွဲမယ်ရရနော် control လက်နဲ့ဖိလိုက်ပြီးတော့ဒီလိုမျိုးဆွဲရတယ်အကွက်ဒါလေးဥစဉ်တို့ဒေါင်းမကျိုးဘူးဆိုလို့ရှိရင်ဒီဘက်မှာ angle ဆိုကျွန်တော် angle မှာ60ဆိုတာကွက်တိဒေါင်းကြတယ်နော်တကယ်လို့ဒီမှာဆိုရင်မှာကိုလိုချင်သူတွေဒီလိုမျိုးလေးဆွဲပြီးတော့ချိုးလို့ရတယ်နော်60ဆိုတာဒေါင်းမှန်ပေါ့နော်ဒီဘက်ကိုထပ်ပြီးပွားမယ်ပွားလို့ဒီဘက်ကိုတစ်ခါဒီလိုဆွဲလိုက်မယ်ပေါ့နော်
ရပါပြီခုလုံးလုံးတဲ့ဒီဘက်မှာရှိတဲ့ logo လေးကိုဒီဘက်မျက်နှာကိုကျွန်တော်ပြောင်းဒီဘက်ကနေကျွန်တော် select ပေးတဲ့ဟာကိုယူထားမယ်ယူထားလဲပြီးတော့ဒီဘက်က free border လေးကို select မှတ်လိုက်မယ်နော်ခုလို select ဖြစ်နေတဲ့အချိန်မှာကျွန်တော်နည်းနည်းလေးဟိုရွှေ့ဒီ select လေးကိုရွှေ့လို့ရပါသေးတယ်ရပြီပေါ့နော်ဒါလေးကို copy ကူးမှာ copy ကူးဖို့တော့ keyboard ကနေတော့ alt key လက်နဲ့ဖိထားပါနော်ဖိထားပြီးတော့ဒီအလေးကိုဒီလိုမျိုးဆွဲလိုက်ပါကိုဘက်မျက်နှာပြောင်းနေတယ်ဒီဘက်မျက်နှာကိုကျွန်တော်ပြောင်းနေဒီဘက်မျက်နှာကိုသွားတင်လိုက်ပါနော်ဒါလေးကိုကျွန်တော်ရွှေ့လို့ပြီးလို့ရပါတယ်ဒါကိုကြိုက်ပြီဆိုလို့ရှိရင် keyboard ကနေတော့ control D ဆိုတာဖြောက်လိုက်လို့ရတယ်နော်ဒီတခါဒီဘက်ကမျက်နှာပြင်ရဟာလေးပေါ့နော်ဒီမျက်နှာပြင်လေးရဟာလေးကိုကျွန်တော်ဘယ်ကိုပြောင်းမလဲဆိုဒီအပေါ်ပြောင်းမယ်ရတယ်ခုနဒီတိုင်းပဲကျွန်တော် select မှတ်ရအောင်ရွေးထားမနော်ရွေးထားလဲပြီးတော့ဒီလေးကိုကျွန်တော်ဖိလဲပြီးတော့ဒီမျက်နှာပြင်လေးကိုတော့ဆွဲလိုက်ပါနော်ရပြီရတာ keyboard ကနေ control key ကို alt key ကိုလက်နဲ့ဖိထားနော် alt ကိုလက်နဲ့ဖိလဲပြီးတော့ဒီအပေါ်ဆွဲတင်လိုက်မယ်ရအောင်နော်ဒါကိုဒီဘက်ကိုဆက်ပွားခြင်းလို့ရှိရင် keyboard alt ကိုထပ်ပြီးတာနော် alt ကိုဖိလိုက်ပြီးကျွန်တော်ဒီဘက်ကနေနော်ဒီဘက်မျက်နှာပြင်မှာကျွန်တော်အပေါ်မှာဆက်ပွားလိုက်ပါနော်ဒါ alt ကိုဖိလိုက်ပြီးဒီဘက်ကနေ set လို့မျိုးလေးပွားလို့ရပါတယ်ခုလိုပွားလို့ရပါနော်ဒီတခါဒီဘက်မျက်နှာပြင်ကိုကျွန်တော်ဒီအောက်ကိုဆွဲပြီးပွားမယ်နော်ပွားဖို့ဒီဘက်ကနေကျွန်တော်ဒါကို select နဲ့ဆွဲလိုက်မယ်ပေါ့နော်ရပြီ keyboard ကနေ alt ကိုလက်နဲ့ဖိမယ်ဖိလိုက်ပြီးဒီဘက်ကိုဆွဲမယ်ဆွဲပြီးပွားလိုက်မယ်နော်ဒီဟာလေးကိုဒီအပေါ်ထပ်ပြီးတင်နေတယ်တင်နေရှင် alt ကိုလက်နဲ့ဖိမယ်ဖိလိုက်ပြီးဒီလိုမျိုးအပေါ်ဒီလိုဆွဲတင်လိုက်ပါမယ်ဒါဆိုခုလိုမျိုးလေးပွားလို့ရပါဘူးနော်ကြိုက်ပြီဆိုတော့ okay ကိုနှိပ်လိုက်ပါဒါကူဦးဇင်းတို့ပွားထားလိုက်ပုံပေါ့နော်ခုဒီ answer တုံးလေးနှစ်တုံးကိုကောင်းကောင်းဆော့ထပ်သွားပြီဆိုလို့ရှိရင် foundation point ကိုကြောင်းကြောင်းကျင်ကျင်သုံးထပ်သွားပါပြီဒီနေ့သင်ခန်းစာကိုတော့ဒီမှာပဲနားလိုက်ပါမယ်နောက်ဖန်ကြမှာပဲဦးဇင်းသင်ခန်းစာအစ်ကိုဆက်လက်သင်ပြပေးပါမယ်